ယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်နတော်လာပြေကျော်17ရက်2022ခုနှစ်ဒီဇင်ဘာလ29ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမန္တလေးမြို့နေမိဘဘိုးဘွားများအားရည်စူး၍မဆောင်ပွင့်နှင်းဤ10နှစ်ပြည့်မွေးနေ့အမှတ်တရသာသမီမြေတစုတို့ဤစင်ရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်း၍ကျူးဇော်ရှင်ဗမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချင်းမြေပေးသနာတော်မူပါယံခြေတော်ဆောင်ဥက္ခရေးယုတိစွာလျှောက်ထားအပ်ပါသည်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်နတော်လာပြီကျော်17ရက်2022ခုနှစ်ဒီဇင်ဘာလ29ရက်နေ့၌အွန်လိုင်းမှဟောကြားအပ်သောတရားဒေသနာတော်ထေရီမာရူ၏ပါရမီဘဝနှင့်နောက်ဆုံးနေ့ရက်များအပိုင်း5မဟာဗဇ္ဇဝတိဂေါရမီအဆက်တတိတရာဘိက္ခုနီယောအရဟိန္တုနပတ္တလံသံဃတာဝိယတာရာယောဝိရောစိန္တုမေဋ္ဌိကာမဟာဗုဒ္ဓတိကောရမီကပြိဋိဗံဆိုင်ကနိမမြတ်စွာဘုရားရဲ့တိုက်တွန်းချက်အရတကောဣတိပတ်အမျိုးဆုံးပြတယ်အမျိုးသမီးတွေရဲ့စွမ်းရည်တတ္တိဟာပฏิဝေဒဓမ္မမှာဘယ်အတိုင်းသာထိလုံနိုင်တယ်ဆိုတာကိုစွမ်းရည်တတ္တိပြများသောအားဖြင့်လောကကအများစုကအမျိုးသမီးတွေပေါ်မှာအထင်သေးမြင်သေးတဲ့စိတ်ဓာတ်တွေရှိကြတယ်။ဒီလိုတရားဓုတရားမြတ်နဲ့ပတ်သက်လာလို့ရှိရင်အမျိုးသမီးတွေလက်လမ်းမမီဘူးလို့ထင်ကြတာတွေလည်းရှိတယ်ပေါ့။အဲ့ဒီအထင်နဲ့အယူဆတွေကိုပြောင်းလဲပစ်တဲ့အနေနဲ့မြတ်စွာဘုရားကမဟာဗဇ္ဇပတိဂေါရမီရရှိထားတဲ့အစွမ်းတတ္တိတကူတွေကိုနောက်ဆုံးနေ့မှာပြခိုင်းတာဖြစ်တယ်။ဖခင်ရဲ့ခွင့်ပြုခြင်းနဲ့တကူမျိုးပြပြီးတဲ့အခါမှာသူနီးတူပဲသူနဲ့မဟာပဇာပတိနဲ့အတူတကွနောက်ကပါလာတဲ့တာဂိဝင်မိဖုရား900ပင်သမီး900ဆိုတာဂိဝင်မိဖုရား900သူတို့ရဲ့အိမ်တော်မဲတေကပင်သားတွေဘဝနဲ့ရှင်ပြဒနာဖြစ်ရှင်းပြီးတဲ့တရားပွဲမှာမြတ်စွာဘုရားနောက်လိုက်သွားပြီးတော့နောက်ဆုံးမှမဟာသမယတုတ်မှရဟန္တာဖြစ်သွားကြတယ်ပေါ့အဲသူတို့ရဲ့အရှင်မဖြစ်တဲ့တာဂဝိမင်းသမီး900သို့မဟုတ်တာဂဝိမိဖုရား900ဟာမိတွေတော်ဂေါရမီကိုခြံရံပြီးတော့ဘိက္ခုနီဝတ်ကြတယ်အဲသူတို့လည်းမိတို့တို့ကြီးအတူတရားတရားမြတ်တွေရပြီးတော့အစွမ်းတကူတွေရှိတယ်ဆိုတာပြသတဲ့အနေနဲ့ပြီးတော့ရဲ့နောက်ပါဘိက္ခုနီ900ဟာတယောက်စီတစ်ပါးစီမပြဘဲနဲ့900လုံးပေါင်းစုပြီးတော့အစွမ်းတကူတွေကိုလုပ်ပြတယ်ဒီလိုအစွမ်းတကူပြခြင်းအပြင်ဘုရားသာသနာရဲ့ခြင်းစဉ်မှန်ကန်မှုကိုပေါ်ကျူးတာဖြစ်လို့ရှင်တွေကတန်တရားရှိနေတဲ့ပုဂ္ဂိုလ်တွေလည်းပဲတန်တရားကင်းသွားစေနိုင်တယ်။ဒါကြောင့်အဲဒီဘိက္ခုနီမတွေတကူပြပုံနဲ့ပတ်သက်ပြီးတော့တတိတရာဘိက္ခုနီယောမိတွေးတော်မှတပါသောကျန်တဲ့ဘိက္ခုနီမ900ဟာအာရုဟိန္တုနပတ္တလံကောင်းကင်ပြေပေါ်မှာကောင်းခင်ပြင်ကိုပြန်တက်လိုက်ကြတယ်အစွမ်းတကူတွေနဲ့ကောင်းခင်ပြင်ကိုပြန်တက်သွားကြတယ်တံဂတဝိယတာရာယောဝီရောစိန္ဓုမေဋ္ဌိကာကောင်းခင်ရမှာ
Bekunima Ngayaha. Jedaya Ngaya Supambido. Kangini was last sent out of the way. Evidama deno dine, Kangiyama. Pudweja read it. Kangiyan Yabide Kama. Eighty a nega tate to. Pilanda wickedin yeta. Kamaro Kanagatewa. Kaminyata to the kiddo. Chanjin lima reprinciaha. Do ye leya? Alazo, a sendazarigu. Piawema, pia the luwe. Di beguni mariale. Duroye. Aoway up to de piaguadigu, piajare, ede. Sonaguru, topiajare. Tande doa badi hirani, we say dani, who needs art. Badi hirasre, the guviari hario. Turu sansa, miu miu pombo. Pia pide noma. Tande doa wadi, bawara, muni, da breeda, da da. Erichema. Turoye swaniguri uchini jare. Yes of yane. Tanga breeda diu. Chinnalao, Turuha, Swaniguri, ne, Kiroja, lepo. Adu Swaniguri, Musum, Pia, Bida, Kama. Oro Hedua, na, Kanana, Wondedua, Edi, Tatama. Kongi Yanga, Sindela, Bido, Yasav Yangu, Udajare. Anunya da Narekina, Shatata, ne, Niti, Tito. Yes, of Yahoo, Udai Bido. Yes, of Yatan, Quint Down B. Piashima, then the nail by the Niyama, Alone Tayare. Tay Bido. Alone Laya do Biguni Maria. Yes, of Yahoo, Shao Jajare. A whole Nukan Bika, Amma, Labata, Sira Kormi. Mirido Gormi, Genadia, Achenadiane, Achenadiane, Drew Sancho Kera, Tekego, and all about it. The Lua lessenagili Mirido Gormi, a council on in it, Tadrabon winner. Timibia, Tagui, Minami, Mibian Gayaha. Through it, ain't on bed, Minaria. Tadrabong windwajare kama. Sidoga, jiji, yaujar. Elu yaude chima, miruido ya, do na court havong ya. Court havido san shoutar. Eddie and evi, miruido ye. Palolo, drua, miruido jine, do the gua. Ago out of you, miru lajar. Pecunima wome. Through it, a nobody of Yamala Rora, Deja Visor, through less, son of Laja. Miriro Mahavzadi Gormi Ale, Todorana Menia Luane Yana should be Brenivan Sandoresro, Duhale, Nanoma, a lowly Mepsidoibo. I go out happy in you, abuse you are a lowly let to Mamshido. O Dagui Mibian Gaya Leve, a nobet Minaria. Other one windore kama. Trule a tijan, Chiconia. Ero miruido yale, Yomesu, miruido yale musuma. Dagui Mibian Gaya le musuma, so. Doka to do miawi vido canzare, nene. Now soma. Togal no miau de Tadravong, we are jarro. Eri Jesu diarigu, Beguni Maria. That it aya baya chibi, ho nukan bika, amma, tabatan. Miriro yadru alone de, the gego, some shong who big about a genadiane through pitting it. See then, gormi, wadida. The wapo ye he, but no other way can.
မိရိတော်ကြီးနဲ့အတူနှစ်ပေါင်းရစွာအတူနေကြပြီသူရဲ့ကိုကြီးဆောက်ရှောက်မှုတွေနဲ့သူတို့ဟာနောက်ဆုံးမှာရှင်နေကကိရိတာတရားတွေအာသဝတရားတွေဂုံသွားတဲ့ရဟန္တာမထေရီမတွေဖြစ်သွားကြတာလေမိတွေတော်ကြီးရဲ့ဆောက်ရှောက်မှုပဲသူရဲ့နားချပြီးသွန်သင်ပြတ်သောဆုံးမမှုအောက်မှာ တရားဓမ္မရသွားတော့ယင်းနေ့ကသောကဆိုတာမရှိဘူးကိလေသာတွေလည်းကုန်ခန်းသွားကြတယ်အဲ့ဒါကိုကျေးဇူးတင်တဲ့အနေနဲ့ထုတ်ဖို့ပြောဆိုကြပြီသူတို့ရဲ့ဘဝအခြေအနေကိုမပြောတော့ဆိုကိလေသာစာပိတာမအမှန်တို့ရဲ့ယင်းနေ့မှာကိလေသာတွေအလုံးမရှိဖြစ်စီပြီးပြီကိလေသာစာပိတာအမှန် သူတို့ယင်ထဲမှာရှိတဲ့ကိလေသာတွေကမရှိတော့ဖြတ်စည်းလိုက်ပြီလေစာနဲ့ပြစ်ပြီးတော့ဖြတ်လိုက်တယ်လို့ပဲရှင်ထဲကကိလေသာတွေမရှိတော့ဘူးယောဂါကိုလေစာနဲ့ကုသလိုမျက်လုံးထဲကတိမ်တလာကိုလေစာနဲ့ရှုပ်ပြီးတော့ကုသလိုပဲရှင်ထဲကကိလေသာတွေကိုလည်းပဲရှုပ်မြိုက်မဲ့နဲ့ရှုပ်ပြီးတော့ဖြတ်စည်းပြလိုက်တယ်လို့ဒီလိုဆိုလိုတယ်ပေါ့ ကိလေသာစာပိတာအမှန်သူတို့ယင်ထဲကကိလေသာတွေအားလုံးကိုရှုပ်ပြီးတော့ဖြတ်စည်းပြလိုက်ပြီတဲ့ယင်ထဲမှာကိလေသာမရှိတော့ဘူးဘဝတ္တဝိတမုဟတာဖြစ်လာမဲ့ဘဝအားလုံးကိုဖြတ်စည်းပြလိုက်ပြီဘဝတွေကိုဖယ်လိုက်ပြီဘဝဆိုတာခန္ဓာ၅ပါးရဲ့ဖြစ်မှုကိုဘဝလို့ခေါ်တာ ခန္ဓာ၅ပါးရဲ့ဖြစ်မှုကိုဥပပတ္တိဘဝအဲဒီခန္ဓာ၅ပါးဖြစ်စေတာကိုကမ္မဘဝပရိစ္ဆေသဘောပမာဘဝပစ္စယဇာတိဥပါရဏပစ္စယဘဝဘဝပစ္စယဇာတိလို့ဘဝနှစ်ခါပါတယ်ဥပါရဏပစ္စယဘဝဆိုတဲ့နေရာမှာကမ္မဘဝနဲ့ဥပပတ္တိဘဝနှစ်ခုဘဝပစ္စယဇာတိကြတော့ ကမ္မဘဝတမျိုးတည်းပဲအဲ့ဒီမှာဘဝကိုဖြစ်စေတာကကံတရားကိလေသာနဲ့ကံပေါင်းစပ်ပြီးတော့ဘဝကိုဖြစ်စေတာအဲ့ဒီဘဝကိုဖြစ်စေတတ်တဲ့ကိလေသာတွေကိုဖယ်လိုက်တာနဲ့ပဲဘဝတတ်ပြီးတမှုဟတာဘဝဆိုတာလည်းမရှိတော့ဘူးအလုံးနှုတ်ပယ်ပြီးဖြစ်သွားပြီကိလေသာကြောင့်ဖြစ်လာမဲ့ဘဝတွေဟာ သူတို့မှမရှိတော့ဘူးတဲ့။နာခီဝပန္နနံစစ်တော်ဝိဟရမအနာတဝါ။သူတို့ယင်ထဲမှာအာတဝါလို့ဆိုတဲ့ကိလေသာတွေစီးဝင်တဲ့လမ်းကြောင်းတွေအကုန်လုံးဖြတ်စီးပြီးဖြစ်သွားသည့်အတွက်ကြောင့်နောင်ဖွဲ့ခံထားတဲ့ဆင်မကြီးဟာနောင်ညိုးတွေဖြုတ်ပြီးတော့လွတ်လိုက်တယ်လို့ပဲ။လူတွေကဖမ်းပြီးတော့ထုခတ်ထားတဲ့တောဆင်မကြီး နောင်ညိုးတွေကိုဖြုတ်ပြီးတော့လွတ်လိုက်တယ်လို့ပဲသူတို့ယင်ထဲမှာကိလေသာတွေမရှိတော့သည့်အတွက်ကြောင့်လုံးဝလွတ်လပ်တယ်လို့ခံစားကြရတယ်အဲ့တော့လွတ်လပ်တယ်ဆိုတာနောင်ဖွဲ့ခံထားတဲ့လူကမှလွတ်လပ်တယ်ရတာကိုပို့သိအောင်ငွေရဲလွတ်လပ်နေတဲ့လူကလွတ်လပ်တယ်ဆိုရရတာသိမ့်မသိဘူးနော်မငြင်းညံ့တဲ့လူကမှငြင်းညံ့တယ်ဆိုရရတာကိုသိတယ် အေးချမ်းနေဆိုတဲ့အရသာပူလောင်းနေတဲ့လူကမှသိတယ်။စားရတဲ့ပုဂ္ဂိုလ်ငတ်နေတဲ့ပုဂ္ဂိုလ်မှစားလောင်းနေဆိုတာကိုသိပြီးတော့စားရတဲ့အရသာကိုပို့သိတယ်ပေါ့။အဲ့တော့ရှင်ထဲကကိလေသာတွေဖယ်ရှားလိုက်မဖယ်ရှားခြင်းကဘဝမှာပူလောင်မှုတွေနဲ့ကျုံးလာရတဲ့ပုဂ္ဂိုလ်တွေဖြစ်ထိုအပူတွေကိုဖယ်ရှားလိုက်လို့ခုချိန်မှာအေးချမ်းသွားတယ် တရားစဉ်နှောင်ဖွဲ့တွေနဲ့နေကြတော့အဲ့ဒီတရားစဉ်နှောင်ဖွဲ့တွေပြုတ်ထွက်သွားပြီးလွတ်လပ်မှုရတာကိုပြေဝခံစားကြရတယ်အဲ့ဒါကိုထုတ်ဖို့ပြောဆိုတာပဲဖြစ်တယ်အဲ့လိုနှောင်ဖွဲ့တွေပြုတ်သွားပြီးတော့လွတ်လပ်တဲ့ရတာခံစားရတာဘာကြောင့်လဲဆိုတော့ သောကတံဝတ္တနောအာတိဗုဒ္ဓသစ္စာသံတိကေမြတ်စွာဘုရားနဲ့တွေ့ဆုံရလို့သာဖြစ်တယ်ပေါ့
ဒါကြောင့်မို့သူတို့ဖះနဲ့တွေ့ဆုံမှုခยีပင်ပန်းခံပြီးတော့ခยีပန်းခံပြီးကပိလောကနေပြီးဝေသာလိထိလိုက်လာလဲရတာတလန်းလုံးဖုံဖုံနေတန်းနေနဲ့ချွေတလုံးလုံးနဲ့ခြေတော်ဒီကွဲလို့အဲ့လိုဆင်းရဲဒုက္ခမျိုးမျိုးခံစားပြီးတော့ဝေသာလိထိအောင်မြတ်စွာဘုရားနဲ့တွေ့ဆုံမှုလိုက်လာရတဲ့ခြေဆူးတွေပါလို့သူတို့ပြောတာသွားကြတဲ့ငါတို့လာရဟာကောင်းတော့လာခြင်းပဲအကျိုးရှိတော့လာခြင်းပဲလာပြီးတော့အကျိုးမရဘူးဆိုရင်တော့အထုရကတံလို့ခေါ်တယ်အကျိုးမဖြစ်ထုံဘူးအခုကတော့အကျိုးဖြစ်ထွန်းတယ်လာရကျိုးနဲ့တယ်လို့ဆိုလို့တယ်ပေါ့တိတ်ကိုနဲ့တယ်လာရကျိုးကဆင်းရဲဒုက္ခအလုံးတွေကိုဖယ်ရှင်းနိုင်နိုင်တယ်ဆင်းရဲဒုက္ခတွေဖယ်ရှင်းနိုင်ရုံနဲ့မကဘူးတိတ်သောဝိစာအနုပတ္တာသူတို့မှာအတိညာဉ်ဓူတွေကိုလည်းရတယ်ဝိစာ၃ပါးလို့ဆိုရက်ပုရိအာအတိတ်ဘဝတွေဘဝတသိန်းထီအောင်သူတို့ပြန်ကြည့်နိုင်ဘဝတသိန်းထီအောင်ပြန်ကြည့်နိုင်တဲ့စွန့်ဤတတိတွေရတယ်ဘယ်ဘဝတုန်းကဘာဖြစ်ခဲ့တယ်ဘယ်ဘဝတုန်းကဘာဖြစ်ခဲ့တယ်ဘုန်းကြီးတို့တွေအဲ့ဒီညာရမယ်ဆိုရင်တော့ကိုယ်ဘယ်ဘဝဘယ်ဘဝမှာမလုပ်ခဲ့တယ်ဆိုတာတွေကိုပြန်တွေ့နိုင်တယ်ခုချိန်မှာတော့အလုံးဟာအတိတ်ကိုပြန်စဉ်းစားလိုက်ရင်မောင်းနေတာဘာမှမမြင်ရဘူးမောင်ကြီးထဲမှာကြည့်ရသလိုမောင်ကြီးထဲမှာဘာမှမမြင်ရသလိုကိုယ်အတိတ်ဘဝကိုကိုယ်ပြန်စဉ်းစားရင်ဘာတွေဖြစ်ခဲ့တယ်ဆိုတော့သူမှမသိနိုင်ဘူးဟုတ်အဲ့တော့ပုဗ္ဗေနိဝါဒနုတ္တိညာလို့ဆိုတာအတိတ်ဘဝကပဲမှာဖြစ်ခဲ့တယ်အဲ့ဒီဖြစ်ခဲ့တဲ့ဘဝမှာဘာတွေလုပ်ခဲ့တယ်ဘယ်သူတွေနဲ့တွေ့ခဲ့တယ်ဆိုတာတွေအကုန်ပြန်ပြီးတော့သိနိုင်တဲ့ညာရတယ်ဆိုတာနဲတဲ့အကျိုးကျေးဇူးမဟုတ်ဘူးလေနောက်တကဒီဘဝမှာပဲဘလောက်ပဲဝေးဝေးဘလောက်ပဲကာစီထားထားတောင်ကြီးကိုတောင်ကြီးလိုရှိရကားနေပါစေဟိုဘက်မှာဘာရှိတယ်ဆိုတာပြန်နိုင်ရန်ရှိတဲ့တေဘဆကုညာကိုလည်းရကြတယ်တေဘဆကုဆိုတဲ့ဝိဇ္ဇညာကိုလည်းရသွားတယ်ချိန်ကျင်တယ်ဆိုရင်ချိန်လို့ရနောက်တစ်ခုအာတဝခယဝိဇ္ဇာရှင်ထဲမှာကိလေသာတွေမပြတ်စီးဝင်စေတတ်တဲ့ကာမတဝဘဝတဝဒိဋ္ဌတဝဝိဇ္ဇာတဝလို့ဆိုတဲ့ဒီအာတဝတရားတွေရဲ့အာသောတရားတွေကိုကုံဆုံးသွားစေတတ်တဲ့အရတ္တမေဆိုတဲ့ဝိဇ္ဇညာကိုလည်းရလိုက်တယ်။အဲဒီဝိဇ္ဇညာရလိုက်တဲ့ဖြင့်ကိရိတာအမောင်းတွေလုံးဝရှင်းသွားတယ်။ပုထိအာလို့ခေါ်တယ်။ပုဗ္ဗေနိဝသနုတ္တိညာဝိဇ္ဇာရတဲ့အခါအတိတ်ဘဝကိုမမြင်နိုင်တဲ့အမောင်းတွေကိုဖယ်ရှင်းမိတာဖြစ်သွားတယ်။ဒေဝဆက်ခုဖြင့်လက်ရှိမျက်စိကမမြင်နိုင်တဲ့အရာတွေကိုဖယ်ရှားပြစ်နိုင်တဲ့နတ်မျက်စိလိုဘိညာဉ်မျက်စိရတယ်ကိရိတာဆိုတဲ့အမောင်းတွေကိုဖယ်ရှားပြစ်နိုင်တဲ့အာသဝခယဝိစာပုထိအာဝိစာညာသုံးပါရတယ်လို့သူပြောတာအဲ့တော့အမျိုးသမီးတွေရဲ့စွမ်းဆောင်ရည်ဟာဘလောက်ကြီးမားတယ်ဆိုတာစဉ်းစားကြည့်ပေါ့နော်ဝိစာညာသုံးပါကိုသူတို့ရတယ်လို့သူပြောတာကတံဗုဒ္ဓတသာသနာဒီလိုရတာဟာမြတ်စွာဘုရားသွန်သင်တဲ့အတိုင်းလိုင်းနာဆောင်ရလို့ဖြစ်တယ်တဲ့လိုင်းနာဆောင်ရလို့ဖြစ်တယ်ဒါနဲ့မကသေးဘူးပဋိသင်္မိတာစတတ်တော်ပဋိသင်္မိတာဉာဏ်၄ပါးခွဲခြားဆိတ်ဖြတ်နိုင်တဲ့ဉာဏ်တွေလည်းရပြန်တယ်ဝိမောက္ခပိစ္ဆအဋ္ဌိမေဝိမောက္ခ၈ပါးလို့ဆိုတာဇန်တရားတွေလည်းတမထကျင့်စဉ်ကျင့်ပြီးတော့ဇန်ရှင်မျိုးကိုလည်းရနိုင်တယ်ဇန်တရားတွေကိုလည်းရတယ်လို့ဒီလိုဆိုလို့တယ်ဆလပိညာအဘိညာဉ်6ပါးခုနကဝိဇ္ဇာ3ပါးအပဝင်ဘိညာဉ်6ပါးကိုလည်းမျက်မှောက်ပြုကြတယ်ရရှိထားတယ်ကတံဗုဒ္ဓတသာသနာရသော်ဗျာသွန်သင်ချက်အတိုင်းအလုံးလိုက်နာဆောင်ရွက်ပြီးပြီဆိုတာဝမ်းမြောက်ဝမ်းသာသူတို့ထုတ်ဖို့ပြောဆိုကြအဲ့ဒါကိုသေစိတ်ထပ်ပြောတဲ့အခါအဋ္ဌိသုစဝတိဟောမဘာတကူဖန်ဆင်းရဖန်ဆင်းရအ
ဣတိဝိဒဆိုတဲ့တကူဖန်ဆင်းပုံမှာလဲသူတို့ဆိုင်တတိအပြည့်ရှိတယ်လို့ပြောတာအဲ့တော့တကူဖန်ဆင်းတယ်ဆိုတာဟိုတမန်အပြင်လုံးလို့မရတဲ့ဟာတွေကိုလှုပ်တာပဲတကူမျိုးမျိုးဖန်ဆင်းတယ်ဆိုတာဒုတိယထဲကနေပြီးတော့ထောင်ပေါင်းများစွာကိုဘွားယုတ်တွေဖန်ဆင်းလို့ရတယ်ကိုဘွားယုတ်ပေါင်းများစွာကိုလည်းပဲတခုတည်းဖြစ်အောင်လုပ်နိုင်တယ်မြေကြီးတဲကိုလည်းဝင်ရောက်သွားအောင်လုပ်နိုင်တယ်ရှေးဘောကိုလည်းလမ်းလျှောက်ပြနိုင်တယ်ဒီလိုအစွမ်းတကိုးတွေပေါ့ဒါမျက်လှည့်ပြတာမဟုတ်ဘူးမျက်လှည့်ပြတာမဟုတ်သို့သောလုပ်တဲ့အခါမှာစနစ်တကျလုပ်ရတယ်ဥပမာပဲမြေကြီးတဲကိုမြေကြီးတဲတို့တောင်ကောင်းကြီးတဲတို့ဝင်သွားတယ်ဆိုလို့ရှိရင်မဝင်ခင်ဘာလို့ရတော့ဆိုကိုဝင်မဲ့လမ်းကြောင်းကိုအပေါက်ဖြစ်အောင်ရင်ဖန်စီရဖန်စင်းရအဲ့တော့သူ့ဖို့တော့အပေါက်ကြီးဖြစ်သွားတယ်အဲ့ဒီမှာအပေါက်တိုင်းဝင်သွားတာဘေးကလူတွေကတော့ဟာမြေကြီးတဲ့ဝင်သွားတယ်တောင်ထဲဝင်သွားတယ်တို့ထင်ရအပေါက်မရှိဘဲဝင်လို့မရဘူးသူ့အတွက်အပေါက်ရှိအောင်လုပ်ပြတယ်ဒီလိုဆွလို့တယ်ပေါ့ရေပေါ်လမ်းလျှောက်ပြတာဆိုလဲရှေးကိုလမ်းလျှောက်လို့ရအောင်မအောင်ဖန်ဆင်းပြီးတော့မှလျှောက်တာဒီတိုင်းလျှောက်တာမဟုတ်ဘူးဒေဝဆေကုနဲ့ကြည်တယ်ဆိုလို့ရှင်လေအမှားတော့မှောင်းနေတဲ့နေရာလေယက်စီကယက်စီဆိုတာအလင်းရောင်ရှိမှမြင်ရတာအလင်းရောင်ရဲ့အကူကြီးရမှမြင်ရတာအမှောင်ကြီးတဲ့ဆိုယက်စီဘလောက်ကောင်းကောင်းမမြင်ရဘူးလေအဲ့တော့ဒေဝဆေကုနဲ့ကြည်မယ်ဆိုရင်ကိုကြည့်ကျင်တဲ့နေရာကိုအလင်းရောင်အရင်ဖြန်းရတယ်ဒါစနစ်တကျလောက်တယ်လို့ခေါ်တယ်အရင်အလင်းရောင်မဖြန်းမဲနဲ့ဒေဝဆက်ကုနဲ့ကြည့်လို့မရဘူးဒါပထမအလင်းရောင်ဖြန်းဖြန့်ပြီးတော့မှဒေဝဆက်ကုနဲ့နောက်ကကြည့်ရတယ်ဘာနဲ့ဥပမာတူတော့စေညာအမောင်းနဲ့သွားတဲ့အခါဓမီးနဲ့ထိုးပြီးတော့ကြည့်တယ်လို့ပဲကိုကြည့်ကျင်တဲ့နေရာကိုအလင်းရောင်အရင်ဖြန်းရတယ်တကောမြေမြေဖန်ဆင်းတယ်ရှင်မောကလန်ဟာဒီဝိသကအကြောင်းမကြီးစောက်တဲ့အခမ်းပေါင်းတထောင်ပါတဲ့ပြတ်သက်ကြီးကိုလှုပ်ရမ်းသွားအောင်တကိုးနဲ့လှုပ်တယ်ဆိုတာဒီတိုင်းလှုပ်တာမဟုတ်ဘူးသူလည်းစနစ်တကျလှုပ်ရတယ်အဲ့ဒီဝိသကစောက်ထားတဲ့အကြောင်းကြီးအောက်ကိုမြေပြင်ကြီးကိုရေပြင်ဖြစ်အောင်ရင်ဖန်စီရတယ်ဖန်စင်းပြီဆိုတော့ရေဆိုတာလှုပ်တယ်လေအဲ့ဒီကြတော့မှလှုပ်တာရှိမဖန်ဆင်းမဲ့နဲ့ဒီတိုင်းသွားလှုပ်လို့မလှုပ်လို့မရဘူးဒါသဘာဝမဟုတ်ဘူးအဲ့တော့ရေလှုပ်လို့ရှင်အပေါ်ကအရာဝတ္ထုလည်းလှုပ်တယ်ဘလောက်ကြီးတဲ့သင်္ဘောပဲဖြစ်ဖြစ်လိုင်းနဲ့လိုင်းလှုပ်တာပဲလေအဲ့ဒါလို့เจ้าကြီးကိုတကိုးနဲ့လှုပ်တယ်ဆိုတာရေပြင်ကြီးဖန်ဆင်းပြီးတဲ့အခါမှာလှုပ်တာဒီတိုင်းသွားလှုပ်ရင်မလှုပ်ဘူးလေဘယ်ဟာပဲဖြစ်ဖြစ်စနစ်တကျလှုပ်တယ်လို့ဆိုလိုတယ်ပေါ့သဘာဝကိုစမ်းကြည့်ပြီးလှုပ်တာမဟုတ်ဘူးအဲ့တော့ဒီဘေကုနိမရေရလည်းပဲဒီတိုင်းပဲတကူမြေမြေပြပြီးတော့ဖန်ဆင်းကြတယ်ပုပ္ပိနိဝတံသာနာမသူတို့နေခဲ့တဲ့အတိတ်ဘဝတွေဘယ်နဲ့ဘဝသိနိုင်နေဦးဆိုရင်ကဘာတသိန်းသိနိုင်တယ်သူတို့ပါရမီဖြည့်ခဲ့တဲ့ဘဝတွေအားလုံးသိနိုင်ဒီဘုရားဘာသာမဟုတ်တဲ့တခြားဘာသာဝင်ဖြစ်တဲ့ยะเตรีบาริเนทีโลเวอติภวะโอติနိုင်ซอရှိတယ်ဒါပေမဲ့သူတို့ကြတော့ခပါ40လောက်ပဲတိနိုင်တယ်ဟိုဘက်ကိုတိလို့မရအောင်သူတို့ဘာလို့တိလို့မရတာလို့ဆိုသူတို့ညံစမ်းညံစွာကခပါ40ဟိုဘက်ထိမရောက်တော့ဘူးအစွမ်းစားကကုန်သွားတယ်ဘုရားဘာသာရသော်ဘုရားဟောတဲ့ကျင့်စဉ်တိုင်းကျင့်တဲ့ပုဂ္ဂိုလ်တွေကြတော့သူကကဘာတသိန်းနဲ့သိနိုင်တယ်ရှင်သာရိပုတ္တရာဆိုလို့ရှင်တသိန်းချေနဲ့ကဘာတသိန်းသိတယ်ပိဿကဗုဒ္ဓရာတွေဆိုရင်နှစ်သိန်းချေနဲ့ကဘာတသိန်းသိတယ်မြတ်စွာဘုရားဆိုရင်လေးသိန်းချေနဲ့ကဘာတသိန်းသိပါရမီဘဝတွေကိုကုန်ပြန့်ကြည့်လို့ရတယ်လို့ဆိုလို့အဲခုလို့ယန္တာထေရီမအချုပ်ပေါ့အကုန်လုံးတော့မဟုတ်ဘူးယန္တာထေရီမအချုပ်ခုမိရွေးတော်ဂေါရမီတို့လို့ထိတ်တန်းကြတဲ့ယန္တာထေရီမတွေဟာသူတို့ပါရမီဖြည့်ခဲ့တာကဘာတသိန်းဆိုရင်ကဘာတသိန်းကိုပြန်ကြည့်လို့ရတယ်ဟိုဘက်တော့မရအောင်အဲ့လိုကန့်သက်လေးတွေရှိတယ်ပေါ့နော်
ဣတိသုသဝတိဟောမဒိဗာယသောတာတတုယ evident တိုးတဲ့အတန် evident ဝေးတဲ့နေရာကအတန်တွေကိုလည်းပဲနားထောင်လို့ရတယ်စေတောပရိယညာနတဝတိဟောမမဟာမုနိလူတယောက်ရဲ့စိတ်ကူးစိတ်တန်းတွေကိုလည်းပဲသိနိုင်တယ်ဒါကိုစေတောပရိယညာလို့ခေါ်တယ်သူများစိတ်ကိုသိတာအဲ့တော့သူများစိတ်ကိုသိတယ်ဆိုတာအတွေးကိုလူတွေကမပြောရင်တွေးတယ်လေအဲ့ဒီအတွေးကိုနားထောင်ပြီးစိတ်ကိုသိတာစိတ်ကရုပ်လို့အကောင့်ထဲမရှိဘူးအကောင့်ထဲမရှိတော့ဘယ်လိုသိရတော့ဆိုသူတွေးလိုက်တဲ့အချိန်မှာရိုက်ခတ်မှုလေးတွေရှိတယ်အတွေးရဲ့ရိုက်ခတ်မှုအတန်လေးတွေရှိတယ်တာမန်နားနဲ့မကြားနိုင်ဘူးပေါ့တချို့ကျတော့တွေးရင်းကနေပြီးတော့ပါးကထုတ်ပေါ်ပြောတဲ့လူလည်းရှိတယ်လေစိတ်ကူးရင်ပြီးတယောက်တည်းစကားပြောနေသူတွေးတာလေးကိုပါးကထုတ်ပြောနေတယ်အဲ့လိုမျိုးနဲ့ဖြစ်တယ်အဲ့တော့အဲ့လိုမဟုတ်ရင်တွေးနေတာဟာသူကအာယုန်နဲ့စိတ်နဲ့ရိုက်ခတ်နေတဲ့သဘောပဲအဲ့ဒီတွေးနေတဲ့အတန်းလေးကိုတွေးနေတာလေးကိုချိန်ပြီးတော့လည်းပဲသူဘာတွေးတယ်ဆိုတော့ပြောနိုင်သူများစိတ်ကိုဖတ်နိုင်တယ်လို့ခေါ်တာပေါ့နော်တဘာတော်ပရိခိဏနတ္ထိတာနေပုဏ္ဏဘောသူတို့မှာကိလေသာအာသဝတွေကုန်ကုန်သွားသည့်အတွက်ကြောင့်ကိလေသာကုန်သည့်အတွက်ကြောင့်နောက်ဘဝဆိုတာမရှိဘူးနောက်ဘဝမရှိဘူးဘဝဆိုတာကိုဖန်တီးတာအကြောင်းနှစ်ခုရှိတယ်အဲ့ဒါမှတ်ဘဝကိုဖြစ်စေတာအကြောင်းနှစ်ခုပဲရှိတယ်ဘာလဲဆိုရင်ကိလေသာနဲ့ကံကိလေသာနဲ့ကံဒီနှစ်ခုကပေါင်းဆက်ပြီးတော့ဘဝတစ်ခုကိုထူထောင်တာဖြစ်တယ်တစ်ခုတည်းမဟုတ်ဘူးအကြောင်းတစ်ခုပရိစ္ဆေသောဥပ္ပန်းနဲ့ပြောမယ်ဆိုရင်အဝိဇ္ဇာရဲ့သင်္ခါရရဲ့ဒီနှစ်ခုပေါင်းတဲ့ကဝိညာဏဆိုတဲ့ဘဝဖြစ်တာအဲ့တော့အဝိဇ္ဇာကကိလေသာသင်္ခါရကကံကံနဲ့ကိလေသာနှစ်ခုပေါင်းမှဖြစ်တယ်အဲ့ဒီထင်မယ်ယဟန္တာဖြစ်တယ်ဆိုတာကိလေသာကိုဖယ်တာဆိုတော့ဝိဇ္ဇာကိုဖယ်လိုက်တာသင်္ခါရကိုလုတ်ပြီးသားသင်္ခါရတွေကိုသူဖယ်လို့မရသို့သောကိလေသာမရှိရင်ကံကအကျိုးပေးလို့မရတော့မြေကြီးမရှိဘူးဆိုရင်မျိုးစေ့ကပေါက်မှာမပေါက်တာမျိုးစေ့ကအပင်ပေါက်ဖို့ဆိုတာမြေနဲ့ရေနဲ့ရှိမှပေါက်တာအဲ့ဒါလို့ပဲကံတရားကအကျိုးပေးတယ်ဆိုတာကိလေသာရှိမှအကျိုးပေးလို့ရကိလေသာမရှိရင်ကံဒီဘလောက်ပဲဖြစ်ဖြစ်အကျိုးဝင်ပေးတော့ကိလေသာကုံမကံဆိုတာကုံနေကိလေသာမကုံမချင်းကံတရားရှိနေမယ်လို့သူပြောတာနော်အဲ့တော့ကံနဲ့ကိလေသာနှစ်ခုပေါင်းဆက်ရမှာကိလေသာကိုဖျက်လိုက်တာနဲ့ကံအကြံအဲ့တော့ကံဆိုတာကပြုတ်လုခဲ့တဲ့အရာပြုတ်လုတဲ့အရာဆိုပြုတ်လုခဲ့တဲ့အရာပြီးပြီးသားကိုပြန်ပြင်လို့မှမရတာနော်ပြန်ယူလို့လည်းမရဘူးပြန်ပြင်လို့လည်းမရဘူးလုတ်ပြီးသားဟာလုတ်ပြီးသားပဲဖြစ်တယ်အဲ့ဒါကြောင့်မို့ကံကပြီးပြီးသားကိုပြန်ပြင်လို့မရတော့ခိရိတာကိုပယ်လိုက်ရတယ်အဲ့တော့ရှင်နာဂတိနဲ့မိလိဏမင်းကြီးတို့ရဲ့အမေးဖြေမှာမိလိဏမင်းကြီးကအမှတ်တမဲ့မေးတယ်အရှင်ဘုရားနောက်ဘုရားပြန်ဖြစ်အောင်မလားတဲ့မေးတော့ဒီလိုမေးရင်ဒီကနေ့ခေတ်လူတွေတော့ဘယ်လိုဖြေမယ်ထင်တော့အဲကံရှိရင်တော့ဖြေဦးမှာပဲလို့ဖြေလိမ့်မယ်ထင်တယ်အများစုကကံမကုန်သေးရင်တော့ပြန်ဆုံရမှာပေါ့လို့ပြောကြတယ်လေအဲ့တော့ရှင်နာဂသင်ကအဲ့လိုမဖြေဘူးကိလေသာရှိသေးရင်တော့ဖြစ်မှာပေါ့ကိလေသာမရှိတော့ဘူးဆိုမဖြစ်ဘူးတဲ့ကိလေသာပဲဖြေတယ်ကံလည်းမဖြေဘူးအဲ့ဒါအလွန်အဓိပ္ပာယ်ရှိတယ်လို့မှတ်သားကံကအဓိကမဟုတ်ဘူးဆိုတာကိုထင်ရှားစေတယ်ပေါ့နော်ကိရိတာအကူညီမရဘဲနဲ့ကံကမထုတ်လုပ်နိုင်ဘူးတော့အကူညီပေးတာကိရိတာအဲ့တော့ကိရိတာဖယ်လို့ရတယ်ကံကဖယ်လို့မရဘူးသို့တော့ကိရိတာကုံသွားရင်ကိရိတာနေရောဒီကမ္မနေရောတော့ကိရိတာချုပ်မှကံချုပ်တယ်တဲ့ပရိစ္ဆေသောဥပ္ပကြည့်အဝိဇ္ဇာယတွေ့ဝအတိတဝိရာကနေရောတာသင်္ခါရနေရောတော့တဲ့အဝိဇ္ဇာဆိုတဲ့ကိလေသာချုပ်ရင်သင်္ခါရဆိုတဲ့ကံတရားချုပ်ပါတယ်လို့ပြောတာ။တော့ကိလေသာချုပ်မှကံအချုပ်တာလေ
ကိလေသာရှိနေရင်ကံကမချုပ်ဘူးအဲ့ဒါကြောင့်မို့ဒီမှာသဗ္ဗတဝပရိခိနာအာသဝတရားတွေကုံသွားပြီကိလေသာတွေကုံသွားပြီဒါကြောင့်မို့နတ္ထိတာတိပုဏ္ဏဘဝသူတို့မှာနောက်ဘဝဆိုတာမရှိတော့ဘဝအသက်မရှိတော့မျိုးစိတ်တွေကမျိုးစိတ်ဆိုတော့ကံရှိတော့လည်းပဲကိလေသာမရှိသေးတဲ့အတွက်ကြောင့်နောက်ဘဝဆိုတာကိုမပေါက်တော့ဘူးလို့ဆိုလို့နော်ဒီလိုဆိုလို့ရတယ်နောက်ဘဝမရှိတော့ဘူးတဲ့အဋ္ဌိဓမ္မေသနေရုတ်တိပฏิဘာနေသဝိသတိညာဏအမမဟာဝိရဥပ္ပန္နတဝတဏိကေယသဗျာကိုရှောက်ကြတယ်ရှင်ဘုရားတဲ့ရှင်ဘုရားရဲ့ထံနိခံပြီးတော့ကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာတပည့်တို့ပฏิသံဝိရဉာဏ်၄မျိုးကိုရရှိခဲ့ကြပါတယ်ဒါမြတ်စွာဘုရားရဲ့ဤစနစ်အရသူတို့အောင်မြင်ကြတာကိုဒါကြောင့်အရှင်ဘုရားတန်တပည့်ခံရလို့အထဆိုတဲ့အကျိုးတရားနဲ့ပတ်သက်တဲ့အသိဉာဏ်ဤဓမ္မဆိုတဲ့အကြောင်းတရားနဲ့ပတ်သက်တဲ့အသိဉာဏ်ဤနေရုဒ္ဓဆိုတဲ့ဘာသာစကားနဲ့ပတ်သက်တဲ့အသိဉာဏ်ဤပฏิဘာနာလို့ခေါ်တဲ့ဉာဏ်ပညာနဲ့ပတ်သက်တဲ့အသိဉာဏ်ဤအဲ့ဒီဉာဏ်ဒူးတွေကိုသူတို့ရရှိခဲ့ကြပါတယ်တဲ့အတ္တမဘိပြိစိန်နောတိဒီလိုရှင်ဘုရားထံတရားဓမ္မကျင့်ကြံကြုတ်ကိုအထောက်အလို့တပည့်တော်တို့ဟာရှင်ဘုရားပေါ်မှာခြေစူးဆက်ခဲ့ပါပြီခြေစူးကြည်ခဲ့ပါပြီဒီစကားကိုအမြဲတမ်းသုံးနေရဟန္တာဖြစ်တယ်ပရိစိန်နောမယာတ္တထာသူတို့ကအများစုမို့အတ္တမဘိပရိစိန်နောတိဆိုပရိစိန်နာကိုပြုစုလုံကျွေးတယ်လို့ဘုရားကိုလုံကျွေးပြီးပါပြီဆိုတာကျေစုဆက်ပြီးပြီလို့ပြောတာဝန်ကျေပြီလို့ဆိုလိုတယ်ဘာလို့လို့ဆိုရင်ဘုရားစကားကိုပြုတ်ဝလိုက်နိုင်ရင်တာဝန်ကျေတယ်တာဝန်ကျေတယ်လေသူခိုင်းတာလုတ်ပြီးပြီအဲ့လိုဆိုလိုတဲ့အတိတ်ပဲမျိုးပဲအတ္တမဘိပရိစိန်နောတိကျေစုတုံ့ပြန်ဆက်ပြီးပြီတာဝန်ကျေသွားပြီမေတ္တာစိတ်တာဟိနယကတကယ်ကိုမြတ်စွာဘုရားအပေါ်မှာကြီးညိုလေးစားချစ်ခင်အားထားတဲ့မေတ္တာစိတ်တွေနဲ့တောင်းကြည်အောင်ဆောင်ရွက်ခဲ့ပြပါပြီတဲ့အနုဇာနာဟိတပ္ပတံနိဗ္ဗာနာယမဟာမုနိဒါခွင့်တောင်းတဲ့စကားရှင်တော်မြတ်ဖုရားတပည့်တော်မှအားလုံးတို့ကိုတဲ့နိဗ္ဗာန်သွားဖို့အတွက်ခွင့်ပြုပါနော်ပြိနိဗ္ဗာန်ဆံမှုအတွက်ခွင့်ပြုတော်မူပါလို့အဲ့တော့ခုခေအနေနဲ့ကြည့်မယ်ဆိုနိဗ္ဗာန်သွားရဲဆိုတာဟိုသေဖို့ခွင့်တောင်းတာပဲနိဗ္ဗာန်ထူးလို့သေမယ်ဆိုတာပြောသေးနိုင်မို့ရမလွယ်ဘူးနဲ့တူတယ်နော်သေမှာကြောက်နေကြတာအကုန်လုံးအေးအေးဆေးဆေးနဲ့သူတို့သေခွင့်တောင်းတယ်လို့ဖြစ်နိဗ္ဗာန်သွားပါတော့မယ်ဆိုတာခန္ဓာငြိမ့်သွားတဲ့အခါမှာသေရာကိုဝမ်းသာတာမဟုတ်ဘူးသူတို့ကအငြိမ့်တက်ကိုဝန်သားဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့ဘာရီတော်ဘဝပါရေနာဒီခန္ဓာကိုယ်ကြီးရှင်ဝန်တုပ်ကြီးဖြစ်နေတယ်အဲ့ဒီဝန်တုပ်ကြီးကိုပြစ်ချလိုက်ရတယ်လို့ထင်တာဘာလို့လို့ဆိုတော့ဒီခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့ငါလုံးမှမဆွဲလန်းတာငါဟာလို့လည်းမထင်ဘူးလေငါဆိုလည်းမရှိဘူးငါဟာလည်းမထင်ဘူးဒါရုပ်ခန္ဓာနာမ်ခန္ဓာသဘာဝတရားကြီးတက်တက်ပဲသူ့အတွက်မသိခြင်းကလှုပ်ပေးနေရတယ်အခုဓိဝတရားတွေထမ်းလာတဲ့အထုတ်ကြီးပြစ်ချရတော့မယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်အဲ့တော့လေးလေးပင်ပင်ထမ်းလာရတဲ့သူကအထုတ်ကြီးကိုချရတော့မယ်ဆိုရင်ဝန်တာမှာပဲဒါသဘာဝပဲအထုတ်ကြီးလို့မထင်သေးသမျှတော့ဖက်ထားကြအောင်ပါပဲလူတွေကချဖို့စိတ်ကူးမှမဟုတ်ဘူးချရင်သူများများယူသွားမလားဆိုတော့တွေ့တာမှုတွေ ਨੇ အဲ့တော့ဒီဘိက္ခုနီမတွေဟာလေးလံလာတဲ့ဝန်တုပ်ကြီးကိုပြစ်ချဖို့အတွက်ခွင့်တောင်းနေကြတာဖြစ်တယ်ဒါကြီးကိုချလိုက်တော့မယ်ဆက်ပြီးတော့မလုံကျွေးနိုင်တော့ဘူးဘုရားဆိုလိုတာเนาะယန္နာဖြစ်သွားလို့ရှင်တေချင်တာလည်းမဟုတ်ဘူးနေချင်တာလည်းမဟုတ်ဘူးအဲ့ဘယ်လိုနားလဲရ
သူတို့မှာသေပါစေဆွဲစိတ်လည်းမရှိဘူးသေခြင်းနဲ့စိတ်လည်းမရှိဘူးသို့မဟုတ်မသေခြင်းသေးဘူးဆိုတော့နေခြင်းသေးတယ်လို့ရောရှိလားနေခြင်းသေးတယ်လို့လည်းမရှိဘူးအဲ့ဒီခုမှာသူတို့ကအခွင့်ရသလောက်သူတို့နေနေရတယ်နေသမျှဝန်တော့ဦးမိုးကြီးကိုထမ်းနေရတယ်လို့ပဲဒီလိုတွေ့တယ်နောက်ဆုံးချမဲ့နေရတလားပြည့်ရင်လာကရမယ်ဆိုတဲ့လူတွေတို့ပဲလာကကိုမျောလင်းတယ်ပေါ့ဒီအထုတ်ကြီးခြားရမယ်နေထုတ်ကြီးထမ်းလာတဲ့လူကမင်းဟိုဘက်ခြေလန်းတရားပြည့်ရင်မင်းဒီအထုတ်ခြားရမယ်ဆိုသူမျောလင်းနေမှာပဲလေအထုတ်ခြားဖို့ပဲမျောလင်းတာပဲသူကအထိကခြေလန်းတရားပြည့်ရင်ထုတ်ခြားရမယ်ဆိုဒီအထုတ်ကြီးခြားဖို့ပဲသူစူးစမ်းတော့မှာပဲအဲ့ဒါလို့ပဲဘဝမှာသူတို့နေခြင်းနဲ့ဆိုတဲ့ဟာလည်းမဟုတ်ဘူးသေခြင်းနဲ့ဆိုတာလည်းမဟုတ်ဘူးလူရင်းကတော့ဒီထုတ်ကြီးကနေလွတ်သွားမဲ့အချိန်ကိုမျှော်လင့်တာထောင်ကျနေတဲ့လူတယောက်ဟာနော်ထောင်ကထွက်မဲ့ရက်ကိုမျှော်လင့်တယ်လို့ပဲအဲ့ဒါလိုမျှော်လင့်တာလွတ်မဲ့ရက်ကိုမျှော်လင့်တယ်တန်တရာဟုတ်ကလွတ်ဖို့အတွက်မျှော်လင့်တယ်ဒါကြောင့်မို့အနုဆာနာဟိတဗ္ဗတာဘေကုဏီမအားလုံးကိုဒီတန်တရာဟိုဆင်းရဲကြီးကထွက်ခွာဖို့ခွင့်ပြုပါလို့လို့ပြောရှောက်ကြတယ်အဲ့ဒီကြတော့မြတ်စွာဘုရားကသူတို့ခွင့်တောင်းစကားကိုဗာတုံ့ပြန်ပြောတော့ဆိုပရိနိဗ္ဗာန်ရိတ်တာမအိစေဝံကိဉ္ဝက္ခာမိဝရန္တိယောပရိနိဗ္ဗာန်ပြုကြပါမယ်လို့အငိမ့်တက်ကိုရချင်ပါပြီလို့ဒီလိုပြောတဲ့နေရာငါကဗာထပ်ပြီးတော့ပြောစရာရှိသေးလေတဲ့ငါဘာမှပြောဖို့မလိုတော့ဘူးနော်အငိမ့်တက်တွေ့ဘုရားကိုယ်တိုင်ကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုပြီးတော့ကျင့်စဉ်ကြီးတစ်ခုကျင့်လာတာအလုံးဒီနိဗ္ဗာန်ဆိုတဲ့လမ်းကြောင်းကိုလည်းမြတ်စွာဘုရားကညွှန်ပြခဲ့တယ်ဒီအငိမ့်တရမဒုက္ခတွေကိမ့်မယ်ဆိုတာလေမြတ်စွာဘုရားချမှတ်ထားတယ်လားအဲ့တော့အငိမ့်တကိုရယူတော့မယ်ဆိုဘာပြောအောင်မလဲဘာပြောနော်ဘာပြောစရာမရှိတော့ဒါကိုဖြစ်စေခြင်းလို့လုပ်ပေးထားခဲ့တာလုပ်ပေးထားတာဆိုတော့နိဗ္ဗာန်အငိမ့်တကိုရခြင်းမပြီးဆိုတဲ့အခါဘာမှပြောစရာမရှိတော့ပြောစရာမရှိတော့မြတ်စွာဘုရားရဲ့တုံ့ပြန်ပြောဆိုတဲ့စကားပါတော့ရှားတတဏိဝောကာလံမညထာတိစီနောပြဝီဖရာရဲ့ထုံးစံအတိုင်းပဲပြိဋိဗံသမရောမေလို့ပြောတဲ့အခါကျတော့အေးဆံရမယ့်အချိန်မင်းတို့ဖာတိတိကြပါတယ်ဆံတော့လို့ပြောလိုက်ရင်သေတာကိုချိန်မှန်းတယ်လို့ဖြစ်သွားတယ်မဆံနဲ့အောင်ဆိုလို့ရှိရင်လည်းအသက်ရှင်တာကိုချိန်မှန်းတယ်လို့ဖြစ်တယ်မသွားပါနဲ့အောင်နေပါအောင်ဆိုလို့ရှိရင်တမျိုးသွားတော့กว่าဆိုရင်လေမတော့ဘာနဲ့နေပါအောင်ဆိုလို့ရှိရင်လေတန်ရောစင်လို့ဖြစ်ပြန်သွားတော့ဆိုလို့ရှိရင်လေမုံလို့နင်းထုတ်တယ်လို့ဖြစ်သွားဘယ်နေရာပဲဖြစ်ဖြစ်အစွန်းနှစ်ဖက်ဆိုတာရှိတယ်အဲ့တော့ပြန်ဆော့ပြအစွန်းလွတ်အောင်ပြောလိုက်တာဒီစကားကိုလည်းမှတ်သားထားရတယ်အစွန်းလွတ်အောင်ပြောရမယ်ခုမှ responsible ဖြစ်တော့ဒါဖျားနဲ့ရှေ့ကပုံကိုယ်ကြီးပြောနေကြပါသူပြန်มาတော့မယ်လို့ပြောလို့ရှင်လက်အေးမင်းအကြောင်းမင်းသိဆုံးပဲပေါ့ဒါပဲပြောပြန်တော့လို့ပြောလို့တခုဖြစ်သူကပြန်ခိုင်းလို့ပြန်ငယ်ရတယ်ဖြစ်သွားအောင်အပြစ်ဆိုတာခက်တယ်နော်အဲ့ဒါကြောင့်မို့ရသော်ပြားလဲပရိနိဗ္ဗာန်စံပြားစေလို့ခွင့်တောင်းတဲ့အခါမှာရှားတတာနိစဝောကလံမညထာတိစီနောပြဝိရသော်ပြားဘာတုံ့ပြန်ပြောလိုက်တယ်လဲဆိုရင်အေးမင်းတို့လုံးရမယ့်အချိန်မင်းတို့သိကြပါတယ်ကိုချိန်ကိုသိဖို့ကိုအစီအစဉ်တိုင်းပေါ်ဒါဒီလိုပြောလိုက်တာဒါက responsible ဖြစ်တော့ responsible ရှင်းကျင်းမှုလည်းပြည့်ရသွားစကားလည်းပဲအနှောင့်အသွားလွတ်တယ်အဲ့တော့မစ္စိမပဋိပဒါဆိုတာတခုတည်းမဟုတ်ဘူးအားလုံးဟာမစ္စိမလမ်းကြောင်းကသွားတာမေဇီဝလမ်းကြောင်းကမလျှောက်လို့ရှင် responsible ဖြစ်တယ်အဲ့တော့မြတ်စွာဘုရားဒီစကားပြောတဲ့နေရာမှာလည်းပဲမေဇီဝလမ်းကြောင်းကပဲသွားတာ
ဖယ်ဖက်မှာဆုံးမရောက်နေပါအောင်လို့လည်းပြောမသေးပါနဲ့အောင်နေပါအောင်လို့လည်းပြောသေပါတော့လို့လည်းပြောမပြောသေခြင်းသေတော့လို့လည်းမပြောအေးကိုယ့်ရဲ့အချိန်ကိုယ်သိဆုံးပါပဲလို့ပြောလိုက်တာဒါသူဆိုလို့ရပေါ့နော်အဲ့ဒါလို့လေမြတ်စွာဘုရားစီရတယ်ခွင့်ရရောဂေါရမီအာဓိကာတာယောတရာဘိက္ခုနီယောစိနာဝဏိတဝါအာသနာတ္တမဝုဒ္ဓါယအကမိတုတာမြတ်စွာဘုရားစီကခွင့်ပြုလိုက်တာနဲ့မိရွေးတော်ဥဆောင်တဲ့ဘိက္ခုနီမ900မြတ်စွာဘုရားကိုရှ िख ိုးဝတ်ချပြီးတော့နေရာကနေထားကြပါတယ်ဒါဘုရားကျောင်းတော့ရောက်နေတာလေသူတို့သူတို့နေထိုင်တဲ့ဘိက္ခုနီမအကြောင်းကနေပြီးဘုရားအကြောင်းနဲ့ရောက်ပြီးမြတ်စွာဘုရားကိုရှောက်နေကြတာအဲ့ဒီတကူပြတာလဲမြတ်စွာဘုရားရဲ့ဒီဝိသားလေးပြည့်အကြောင်းနဲ့မှပြတာကောင်းကင်ရင်တက်ပြီးပြအဲ့တော့မြတ်စွာဘုရားရဲ့ခွင့်ပြုချက်လဲရရောမြတ်စွာဘုရားကိုရှ िख ိုးဝါချပြီးတော့နေရာကထပြီးတော့ဘိက္ခုနီမအကြောင်းပြန်ရတယ်တဲ့အဲ့ဒါလို့ပြန်တဲ့အခါမှာလူအုပ်ကြီးကလည်းနောက်ကလိုက်သွားတယ်ဒါရေမကဘူးမဟာတာသနကာယေနသဟလောကေကနာယကောယသော်ဗျာခုတိုင်းကဥဆောင်ပြီးတော့အဲ့ဒီဗျာရိယပွဲမှာရောက်ရှိလာတဲ့ပိယိတ်တကြီးကယသော်ဗျာကဥဆောင်ပြီးတော့မိရွေးတော်ဂေါရမီတို့ဘေကုဏီမ900ကိုလိုက်ပို့တယ်ပြန်တော့မယ်ဆိုလိုက်ပို့တယ်အဲ့ဒဲဆိုတာပြန်ရင်လိုက်ပို့ကြတာပဲမဟုတ်လားအကိုရင်လာတဲ့ဧည့်သည်ကိုတကားပေါက်ထီအောင်နှုတ်လိုက်ပို့ကြတာပဲပြန်တဲ့လူကိုနှုတ်ဆက်ရင်အဲ့လိုအဲ့ဒါလိုပဲမြတ်စွာဘုရားရှ िख ိုးတဲ့ဘိက္ခုနီမတွေကိုဘိက္ခုနီမတွေကိုမဟာဒါဇနကာယေနသဟလောကေကနာယကောမြတ်စွာဘုရားသခင်ကိုရောမြတ်ဟာတဲ့လူထုပိယိတ္တနဲ့အထူးတဲ့အနုတန်ယာယိသောဝီရောမာတုဆံယာဝကောတကံကျောင်းတကားပေါက်ထီအောင်တကားမုတ်ပုတ်ထီအောင်မြတ်စွာဘုရားလိုက်ပို့တယ်အဲ့တော့ဝိသလိပြည်မဟာဝုန်တော်တဲ့ကုတကရသာလအကြောင်းတိုက်ကြီးလာရောက်ပြီးတော့ဘုရားစီခွင့်ပန်တော့အဲ့မှာမြတ်စွာဘုရားနဲ့ပိယိတ်ကမိရိတော်ဂေါရမီတို့ကျောင်းပေါက်ထီအောင်လိုက်ပို့လိုက်တယ်ကျောင်းတကားပေါက်ထီအောင်လိုက်ပို့တာတရာနိပတိပါရိတုဂေါရမီလောကတောလောကဖန္တုနောတဟေဝတာဟိတဗ္ဗဟိပစ္စည်းမံပါရဝဏနာအဲ့ဒါလို့လိုက်ပေါက်လိုက်ပို့လို့ကျောင်းမို့ဥပေါက်ရောက်တဲ့အခါမှာအလုံးကမိရွေးတော်ဂေါရမီဥဆောင်တဲ့ဘိက္ခုနီမတွေဟာမြတ်စွာဘုရားခြေကိုနှစ်ဖူးနဲ့တိုက်ပြီးတော့ရှ िख ိုးကြတယ်ဟောနှစ်ဖူးနဲ့တိုက်ပြီးတော့ရှ िख ိုးကြတယ်တဲ့ဒါနောက်ဆုံးရှ िख ိုးခြင်းမှာပဲလို့ပြောတယ်အဲ့ဒီမှာမိရွေးတော်ကနှုတ်ကထွက်ပြီးတော့ရှောက်လိုက်သေးတယ်။နာသမေဝန္ဒနံဝီရတဝပါတိသူကောမလီ။တံဖုတ်တိတံဖုတ်သိတ္တိလောကေကဣစ္ဆခိစ္ဆာမိနေဘူးတေ။နောက်တစ်ချိန်မှာတဲ့အမတန်နူးညံ့လာတဲ့အရှင်ဘုရားရဲ့ခြေတော်ကိုတပိတော့မှဥတိုက်ခွင့်ရတော့မှမဟုတ်ပါဘူးတဲ့။ဟောဒီကနေ့ပဲသူ့ဘဝကိုအဆုံးသတ်ပါတော့မယ်။ဒါနှုတ်ကနေမြည့်ပြီးတော့ရှောက်တာ။အဲ့တော့ရှောက်တော့မြတ်စွာဘုရားကဘာပြန်မိတ်လိုက်တယ်လဲဆိုရင်သူပြောတာကအလွန်နူးညံ့တဲ့အရှင်ဘုရားရဲ့ခြေတော်ကိုဥတိုက်မှုမရတော့ပါဘူးဥတိုက်ခွင့်တော့မရတော့ပါဘူးလို့ဆိုမြတ်စွာဘုရားရူပေနကိဉ္တဝါနေနဒိဋ္ဌိတံမေယထတေမိရွေးတော်တဲ့တရားဓမ္မတွေကိုအမှန်သိထားပြီးသားပဲတဲ့ဒီငါးခန္ဓာကိုယုတ်ကြီးကိုဥတိုက်ခွင့်ရတာမရတာဒါအဓိကမဟုတ်ပါဘူးလို့ပြောလိုက်တာနော်ရူပေနကိဉ္တဝါနေနဒီငါးခန္ဓာယုတ်ကာယကြီးကိုခန္ဓာကိုယ်ကြီးကိုဥတိုက်ခွင့်ရတာမရတာဒါအရေးမကြီးဘူးတရားသိဖို့ကအရေးကြီးတယ်အမှန်တရားတွေကိုသိပြီးပြီပဲတဲ့သိပြီးတော့ဒီယုတ်ခန္ဓာကိုယ်ကြီးကို
ဥဒိုက်ခွင့်ရတာနဲ့ပတ်သက်ပြီးဘာမှတံမိုးမထလောက်ပါဘူးရှင်ဝက်ကလေးတော်ကလည်းမြတ်စွာဘုရားမိတ်နေလေဝက်ကလေးမထေဆိုတာမြတ်စွာဘုရားရဲ့ရုပ်အစင်းပေါ်မှာတန်ရစဉ်ဖြစ်ပြီးတော့ဖះနာမှာအမြဲကြည့်နေတဲ့ပုဂ္ဂိုလ်အဲဒီမှာမြတ်စွာဘုရားကကိန္တေဝက်ကလေးအိမိနာပုတ္တိကာယေနဒိဋ္ဌိနာဒီပုတ္တိကာယမကောင်းတဲ့အနှံ့ရှိတဲ့ဒီခန္ဓာကိုယ်ကိုယ်ကာယကြီးကိုမင်းကြည့်နေလို့ဘာအကျိုးရှိမှာလဲတရားကိုမြင်အောင်ကြည့်တရားမြင်မှငါမြင်မှတရားတွေ့မှငါ့ကိုတွေ့မှလို့ပြောခဲ့တယ်လေအဲတော့လေငါရုပ်ကြည့်နေလို့အလကားပဲခုလည်းအဲ့ဒီပြောမျိုးပြောတာပဲမြတ်စွာဘုရားရူပေနကိဉ္တဝနေနဒိဋ္ဌိတံမေယထာတ္ထေတရားတော်ကိုအမှန်ကန်သိပြီးမှတော့ဒီရုပ်ခန္ဓာကိုယ်ကြီးကိုကြည့်ဖို့ဆိုတာဗာတမိုးရှိမှလဲဒါအရေးမကြီးပါဘူးလို့ပြောတာနော်သဗ္ဗံသင်္ခတမေဝေတံအနတ္တတိကမိတ်တရံအလုံးဟာဘဝခန္ဓာကြီးဟာအကြောင်းတရားတွေကပေါင်းစပ်ပြီးတော့လှုပ်ထားတဲ့အရာကြီးသင်္ခတတရားသာဖြစ်တယ်အကြောင်းတရားတွေနဲ့ပေါင်းစပ်ပြီးထိန်းထားတဲ့အရာသာဖြစ်တယ်အနတ္တတိကဘယ်တော့မှတသက်ရမရဘူးဆင်းရဲဒုက္ခတွေနဲ့အမြဲတမ်းရှိတယ်ဣတရံအချိန်ပိုင်းကလည်းလွန်တိုးတယ်ဟုတ်တယ်ခန္ဓာကိုယ်ကြီးဟာဘသူ့ရဲ့ရုပ်ခန္ဓာပဲဖြစ်ဖြစ်ဘသူ့ရဲ့ခန္ဓာကိုယ်ပဲဖြစ်ဖြစ်နော်အကြောင်းတရားတွေကပေါင်းစပ်ပြီးယက်တည်နေရတာအကြောင်းတရားတစ်ခုချုပ်ရင်းသွားတာနဲ့အသက်မရှူနိုင်ဘူးဆိုရင်သေမှာပဲလေအောက်ဆီဂျင်ပြတ်လို့လည်းသေတာပဲလေအစာပြတ်ရင်လည်းသေမှာပဲလေအုံတော့သွေးကြောပေါက်ရင်လည်းသေတာပဲလေနှလုံးရသွားလည်းသေတာပဲဟုတ်သင်္ခတဆိုတာအကြောင်းတရားတွေကပေါင်းဆက်ပြီးတော့ညင်ညွတ်နေမှသာသူကအသက်ရှင်လို့ရတာကျန်တဲ့ကောင်ကောင်းပါလေနှလုံးမခုန်တော့ဘူးဆိုသေမှာပဲဘာယောဂမှမရှိပါဘူးအောက်ဆီဂျင်ကျသွားသေမှာပဲဒါလဲသက်ရှင်လို့မဟုတ်อ่ะအဲ့တော့တစ်ခုခုဆိုသေတာပဲလေသူကအဲ့ဒါကိုပြောတာတပ်ပံသင်္ခတမေဝေတံပေါင်းဆက်ပြီးပြုပြင်ထားတဲ့အရာသာဖြစ်လို့အနတ္တတိကတတ္တယမရနိုင်ပါဘူးတဲ့ဣတရအလွန်ပဲတူတော်မှာတယ်ချိန်တူအတွင်းမှာပြည့်စည်သွားပါတယ်လို့ယသဗျာတရားဟောလိုက်တာနော်ဒါနောက်ဆုံးဟောလိုက်တဲ့တရားလေးပဲဒီပုဂ္ဂိုလ်ကတော့တရားဓမ္မကိုသိပြီးတဲ့အမှန်တိုင်းသိပြီးတဲ့သိပြီးတာဖြစ်လို့ငါယုတ်ခန္ဓာကိုယ်ကြီးကိုတွေးဖို့ဖူးဖို့ခရောဘုရားဒါအရေးမပါပါဘူးတဲ့ဒါတွေကအရေးပါတယ်ရမဟုတ်ပါဘူးတဲ့ဒီယုတ်ခန္ဓာကိုယ်ကြီးဆိုတာသင်္ခတတရားများတာဖြစ်တယ်တတ္တယမရပဲနဲ့အချိန်တူတောင်းလာတဲ့ခန္ဓာကိုယ်ကြီးတာဖြစ်တယ်လို့သူဆိုလိုက်တာတရားသိဖို့ရအရေးကြီးတယ်လူတွေ့ဖို့ကအရေးမကြီးဘူးလို့ဒီလိုပြောတာသို့သောလူတွေကတရားတဲ့လူကိုအရေးကြီးနေကြတာပေါ့မတွေ့ရရင်ဝမ်းနေတယ်ပေါ့တရားမတွေ့ရလို့ဝမ်းနေတယ်လို့သိရှိဘူးလူမတွေ့ရရင်ဝမ်းနေတယ်အဲ့ဒါကိုမြတ်စွာဘုရားပြောင်းပြန်ပြန်ပေးတာအဲ့ဒါလို့မြတ်စွာဘုရားရဲ့နောက်ဆုံးပိတ်တရားလေးမိတွေ့တော့ဖို့နောက်ဆုံးပိတ်ပဲအဲ့ဒီတရားလေးကိုနာပြီးတော့သာသဟတာဟိခန္ဓဝနဘိက္ခုနုပတ္တယံတကံအဲ့ဒီကနေမျိုးတည်းပြန်ဝင်သွားကြပြန်ဝင်သွားပြီးတော့ဘိက္ခုနီမှာကြောင်းရောက်သွားကြတယ်ဘေကုဏီမတွေနေတဲ့ចောင်းကိုရောက်သွားတယ်ဘေကုဏီမတွေကတောထဲမှာတောရចောင်းနေမှာမနေရဘူးမြို့ထဲမှာနေရတယ်မြို့သမီးတွေဆိုတော့တုံညုံရေးအတွက်မြို့ထဲမှာသူတို့ဘေကုဏီမចောင်းဆိုတော့တသက်ရှိတယ်အဲ့ဒီမှာနေကြတယ်ရှေးတုန်းကတော့ဘုန်းကြီးចောင်းတွေကအမျိုးသားတွေရဲ့ចောင်းကမြို့ပြင်မှာပဲရှိတယ်မြို့တွင်မရှိဘူးခဏခေတော့မြို့တွင်ရောက်ကုန်ပြီပေါ့နော်ရရှိကကတော့တောအကြောင်းနေကြီးပဲအကုန်လုံးအဲ့တော့ဘိက္ခုနီမအကြောင်းကိုသူတို့ရောက်သွားကြတယ်နောက်ဆုံးရောက်သွားကြတဲ့အခါမှာအဋ္ဌပန္နင်္ဂမာဘုษ္စမာတုษ္စနိတိတိပရမသနိအဋ္ဌပန္နင်္ဂမာဘုษ္စနိတိတိပရမတရေကျောင်းပြန်ရောက်တဲ့အခါသူထိုင်နေကြနေရမှာတဲ့အဋ္ဌပလင်ကဆိုတာ
အမျိုးသမီးတွေထူးထုတ်ထိုင်တဲ့ထိုင်နီးအမျိုးသမီးဘိက္ခုနီတွေကတင်းမြင်ခွေးထိုင်လို့မရဘူးမထိုင်ရဘူးဥပဒေရှိတယ်နော်ဒီလိုနှစ်ဖက်တင်းမြင်ခွေးထိုင်တာအမျိုးသားတွေထိုင်ဘိက္ခုတွေထိုင်ရတယ်အဲ့ဒါကပလန်ကတက္ကလပလန်ကလို့ခေါ်ခြင်းခေါ်ပေါ့ပလန်ကနှစ်ဖက်ထူးနှစ်ဖက်ကိုဆုံပြီးတော့ဟိုခြေထောက်နှစ်ဖက်ထိပြီးတော့ကိုေးတာ လူတွေတင်းမြင်ခွေးထိုင်နေဆိုတဲ့ဟာကအမျိုးသမီးတွေကိုအဲ့လိုထိုင်မထိုင်ရဘူးဟုတ်ရင်တော့ထိုင်နေကိုရီးယားသွားတော့ကိုရီးယားဘိက္ခုနီမားတွေအဲ့လိုထိုင်တာတွေ့တယ်ဒါပေမဲ့ထေရဝါဒဘိက္ခုနီတွေမှာမြတ်စွာဘုရားဥပဒေပြင်းညှတ်ထားတာရှိတယ်အဋ္ဌပလင်ကထက်ဝက်ဒီထက်ဝက်ပလင်မဲ့ထိုင်ရမယ်ဆိုတော့ထူးထုတ်တစ်ဖက်ကတော့ခြေထောက်ခွေတယ်တစ်ဖက်ကထူးထုတ်ကတော့အဲ့လိုဒါကိုအဋ
ထိုင်နေနဲ့မတူဘူးလို့သူဆိုလို့တယ်အတ္တပလင်ကမာဖုဆာနိတိတိပရမတရေသူရဲ့နေရာမှာထဝက်ပလင်နဲ့သူထိုင်နေတယ်ထိုင်လိုက်တယ်အဲ့ဒါဘယ်တော့မှမထတော့မဲ့ထိုင်နေကပဲနော်ပြည်ရတော်ကြီးအကြောင်းပြန်ရောက်တော့ထဝက်ပလင်နဲ့ထိုင်နေတဲ့အဲ့လိုထိုင်နေတဲ့အချိန်မှာတဒါဥပတိကတတ္ထဗုဒ္ဓသာသနာဝစ္ဆလာတတ္တပိုးတိန်သုတ္တဝါနာဥပေသုံပါရဝန္တိကာမိရိတော်ကြီးပြိဋိဗံဆန်တော်မှာတဲ့ဘေကုဏီမ900ဟာပြိဋိဗံဆန်တော်မှာတဲ့ဆိုတော့သရေင်းကချက်ချင်းပြန့်သွားတာချက်ချင်းပြန့်ပြီးတော့ဗုဒ္ဓသာသနာကိုချီးညိုမြတ်နိုးကြတဲ့တခါတည်းကဥပတိကမာရီအကြောင်းရောက်လာကြတဲ့အများကြီးလူအုပ်လိုက်ကိုရောက်လာကြဒါကတော့သရင်ဆိုတာဒီလိုပဲလာတတ်တာပဲဒါလူသဘောပဲအကုန်လုံးကြောင်းရောက်လာကြတယ်ဒီသရင်လည်းကြားလိုက်ရောအကုန်ရောက်လာကြလာပြီးတော့ရှ िख ိုးကြရှ िख ိုးပြီးတော့ကရေဟိဥရံပဟန္တဝါရှင်ဘတ်ကိုလည်းနဲ့တီးပြီးတော့ရှင်ဘတ်ကိုပုတ်ပြီးတော့စိဏမူလာယထာလတ္တာနေပဲနွေပဲကြီးကိုအမြင့်ကနေဖြတ်ချလိုက်သလိုတဲ့ရောဒန္တကရဏံရဝံကရုဏံရဝံသောကတဘူမိပါတိတာမြေကြီးပေါ်ပြင်လဲပြီးတော့စိတ်သောကရောက်ပြီးတော့ငိုကြတယ်ငိုဘုံကိုသရုပ်ဖော်ပြီးတော့ရေးထားတာရင်ဘတ်တီးပြီးတော့ငိုကြတယ်ရှင်ဘတ်တီးပြီးတော့မြေကြီးပေါ်လဲကြပြီးတော့ငိုကြတယ်တဲ့ပဇက်ကပါဠိပြောတော့ဆိုမာနောတရဏတတိတရဏတိနာတိဝိဟာယခမိနေဘူးတေနိပတိတဝါနာယာသာမသဗ္ဗယောသီရတမယံသူတို့ကိုတဲ့အာကုအထာယဖြစ်တဲ့အရှင်မကြီးတဲ့ကျွန်ုပ်တို့ကိုစွန့်ပြီးတော့နိဗ္ဗာန်ကိုမသွားပါနဲ့ဆိုပြီးတော့လာရောက်ကြတဲ့ဥပတိကမတွေဒီထဲမှာတော့အမျိုးသားတွေလာတယ်လို့မပါဘူးမျိုးသမီးတွေလာကြတယ်နော်ဘေကုဏီကြောင်းဆိုမြို့သမီးတွေပဲလာကြအဲ့ဒါသူတို့ကမြေကြီးပေါ်လဲကြပြီးတော့သူတို့ကိုပြစ်မထားခဲ့ပါနဲ့နော်ဆိုပြီးတော့ခေါင်းနဲ့ခြေထောက်ကိုတိုက်ပြီးတော့တောင်းဆိုကြတယ်တောင်းပန်ကြတယ်သူတို့ပြစ်မထားခဲ့ပါနဲ့ရှားဗရဏဓမ္မတာသံတတ္တပညာဥပတိကတတတိတံပမိစံတိဣဒံဝဆနာအဲ့လိုအမျိုးသမီးတူကြီးကဘေကုဏီမှာကြောင်းလာပြီးတော့ငိုကြွေးကြတဲ့အခါမှာအဲ့ဒီပဲသရတရားလည်းအကောင်းဆုံးပညာလည်းအကောင်းဆုံးဆိုတဲ့ရှေ့တန်းကရှေ့ဆုံးရောက်လာတဲ့အမျိုးသမီးကိုအမျိုးသမီးရဲ့ခေါင်းလေးကိုဒီအနိကကရောတဲ့အချိန်လေးမှာမဟာဝဇ္ဇဝတိကောရမီကခေါင်းလေးကိုပို့ပြီးတော့ချော့ဖြားရောင်းဟိုတည်းပေါ့ဖြောင်းပြပြောဆိုတယ်ဒါလည်းဒီထဲမှာသေယုတ်ပေါ်အောင်ရေးထားတာတတ္တာတိတံပမိစံတိဆိုခေါင်းလေးကိုပို့ပြီးတော့ဒီတကားပြောတာအလံပုဒ္ဒါဝိတာထေနမာရပါတာဒုဝတိတာမမင်းထောင်ထားတဲ့ကြော့ခွင်းနောက်လိုက်သလိုအခုလို့သောကတွေရောက်ပြီးတော့မငိုရနဲ့တဲ့ငိုရမငိုတိုက်ပါဘူးတဲ့မင်းတို့အနိစ္စံသင်္ခတံတပ်ပံဝိယောကံတံဆလဆလံသင်္ခတတရားတွေဆိုတာတဲ့
တကယ်တရားမှန်သမျှဟာမမြဲဘူးတဲ့ကိုယ်ကိုင်းရခြင်းမှာနောက်ဆုံးရှိတယ်အမြဲတမ်းလှုပ်ရှားရင်းရိုင်နေတယ်တတောတာတာဝိသိစိတ်တော်သူတို့ကိုအဲ့ဒါလိုဖြောင်းပြပြောဆိုပြီးတဲ့နောက်မှာကဲသွားကြတော့အိမ်ပြညာအိမ်ပြညာနော်မိရတော့ဘောရမြအိမ်ပြညာလို့ခေါင်းလေးပုတ်ပြီးတော့ချော့မော်ပြောပြီးတော့ပြန်လှုပ်လိုက်ပြီအဲ့ဒီနောက်တော့မိရတော့ရဆံဝင်စားတယ်ပေါ့ပထမဆံဝင်စားတယ်ဒုတိယဆံဝင်စားတယ်တတိယဆံဝင်စားတယ်ကမ္ဘာတန်းထိုင်ရင်ကနေမထားတော့ဘူးဆံဝင်စားတယ်အဲ့ဒီကနေဆံနေဝင်စားလိုက်တာအရူပရူပဝဆရဇန်၄ပါးဝင်စားတယ်ပြီးရင်အရူပဝဆရဇန်နေဝင်စားတယ်အလုံး၈ခုနော်အလုံး၈ခုကိုအပြာလံဝင်စားတယ်အနုလောမပတိလောမပထမပထမဇန်ကစားပြီးတော့နေဝတိညာနာတိညာရဏဇန်စီအောင်ဝင်စားတယ်အဲ့ဒီကနေတခါနောက်ဆုံးဝင်စားသွားတယ်ပထမဇန်ရောက်သွားတယ်တခါပထမဇန်ကစားပြီးတော့ဝင်စားပြီးတော့စတုထဆံရောက်တဲ့အချိန်လေးမှာတဲ့တတော်ဝုထာယနိဗ္ဗာတိဒီပစ္စည်းဝနေရာတော်ဘူမိစာလောမဟာဟောတိနဘတာဝိသတောခတိဝိစုကာကတိအဲ့တော့ဇံဝင်စားနေကြရတော့မလှုပ်တော့ဘူးလေစတုထဆံဆိုရင်အသက်တော့မရှူတော့ဘူးစတုထဆံရောက်တာနဲ့အသက်ကမရှူတော့ဘူးဇံနေဝင်စားနေတယ်တကယ်ကိုငြိမ်သက်ပြီးတော့ဝင်စားနေပြီးတော့ပထမဇန်ကနေပြီးတော့ဒေဝတိညာနာတိညာရဏဇန်ထီအောင်၈မျိုးအဲ့ဒီကနေတခါပြန်ဆုပ်ထိတ်ကနေစပြီးဟိုအောက်ထီအောင်ပြန်သွားပြန်သွားပြီးအောက်ကနေတခါအထက်ပြန်တက်လာပထမဇန်ဝင်စားဒုတိယပထမဇန်ကထပြီးဒုတိယဇန်ဝင်စားဒုတိယဇန်ထပြီးတတိယဇန်ဝင်စားတတိယဇန်ကနေထလိုက်တဲ့အချိန်လေးမှာတဲ့ထွန်းထားတဲ့စီမီခွက်ကမီးတောက်ကလေးမီးတောက်ကလေးဟာငြိမ့်သွားတယ်လို့ပဲအဲ့ဒီအချိန်မှာမီးရီတော့ကြီးဟာအိဋ္ဌာရောက်သွားတယ်လို့ပြောတာနော်အဲ့ဒီအချိန်လေးမှာဇံဝင်စားတဲ့အဆုံးမှာသုတေသိကြသွားပြီဘေးရတူတွေတော့မသိဘူးဆိုင်ဇံဝင်စားသွားတာဟုတ်တို့ပဲရသော်ဘုရားပြိဋိဘံဆန်တော့လေအဲ့လိုပဲဇံဝင်စားမှုတွေနဲ့ပဲအဆုံးသတ်လိုက်တာအဲ့တော့တိကျင်းစင်းရဲလေခံစားကြရမလို့တော့ဘောမခံစားရဘူးဘောနော်အဲ့ဒီမှာတတော်ဝုထာယနိဗ္ဗာယီအဲ့ဆံကထထချင်းထပြီးတဲ့အခါမှာဒီပစ္စည်းဝနေရတော်စီပီးလေးထွန်းတာတဲ့မိတော့ကလေးငြိမ့်သွားတယ်လို့ငြိမ့်သွားတာတဲ့အဲ့လိုငြိမ့်လိုက်တာနဲ့ဘာတွေဖြစ်လာတော့ဆိုဘူမိစာလောမဟာဟောတိနဘတာဝိစုတာကပတိတဲ့မြင်းကလေးတုံ့နှုတ်မှုကြီးဖြစ်သွားတယ်ချက်ချင်းသုတိစိတ်ကြလိုက်တာနဲ့လူတွေကမသိသေးပေမဲ့မြေကလေးတုံ့လို့သွားတယ်တဲ့။နောက်ကောင်းကင်ယံကလျှက်စည်းတွေလက်လာတယ်။ချက်ချင်းထပြီးတော့ဖြစ်သွားတယ်။အတိတ်နမိတ်တွေပြရတာပေါ့နော်။အေးဒီကနေ့ဒီနားမှာအဆုံးသတ်ပြီးနောက်ရက်ကျမှဆက်ခေါ်ရအောင်။တရားချက်ကင်သူတော်စင်ပြိဿအပေါင်းတို့ဝိရောကြီးရဲ့ဘဝနောက်ဆုံးပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့များအကြောင်းကိုနိုင်မှတ်သားကြရသဖြင့်မိမိတို့ကုသတရားတွေရှင်ထဲမှာဖြစ်ပွားသလိုဘဝတန်တရားရဲ့ဆင်းရဲဒုက္ခတွေကိုသိရှိနားလည်ကြပြီးဘဝမှာတို့ရလွတ်ကြောင်းနိဗ္ဗာန်တရားကောင်းကိုမျက်မှောက်ပြုနိုင်အောင်တို့တွေလည်းကြိုးစားအားထုတ်ရမှာဖြစ်တယ်လို့ကိုစီကိုစီနှလုံးသားဝင်ပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာရှိစေချာအရှင်ဖေယအရှင်ဖေယဖေယတပိတော်တို့သည်ဖေယတပိတော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရှားရှိမှသာလျှင်ရှားရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရှားရှိစေရန်ရှားရှိစေရန်ရှိတန်ရလျက်ရှိတန်ရလျက်ဓမ္မတပင်ဓမ္မတပင်ရှင်ရင်ကျင်းပါရှင်ရင်ကျင်းပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကို
ေလူကြပါကုန်၏ေလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုရွတ်သေးလေးမြတ်စွာရွတ်သေးလေးမြတ်စွာမမတ်သာသာမမတ်သာသာအာယုံထားလျက်အာယုံထားလျက်နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုဓာတဘဝတ္ထုဓာတဘဝတ္ထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပ်ပြုလုပ်ကြရသောအာထုပ်ပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စေရနာသည်ဤကုသိုလ်စေရနာသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖအမိအဖအဖို့အဖွာအဖို့အဖွာဆရာသမားမစားပြီဆရာသမားမစား၏ကဝါသူကဝါသာကဝါသူကဝါသာလူနတ်မြတ်မာလူနတ်မြတ်မာတတ္တဝအများတို့အားတတ္တဝအများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေ